ရန်ကုန် United အသင်းမှာလူငယ်တွေကိုနေရာပေးနေပေမဲ့ကစားသမားတွေကစူးစမ်းမှုမရှိဘူးလို့နီးပြတဲ့ဦးမျိုးမင်းထွန်းကဝေဖန်ခဲ့ပါတယ်။ဘာကြောင့်အခုလိုဝေဖန်ခဲ့တာလဲ။လူငယ်တွေကရောဘာကြောင့်မစူးစမ်းကြတာလဲ။စတာတွေကိုဒရင်တော့ရှေ့ဖို့ကပဲတင်ဆက်ပေးမှာဖြစ်ပါတယ်။ရန်ကုန် United အသင်းမှာလူငယ်တွေကိုနေရာပေးခြင်းပေမဲ့ကစားသမားတွေစူးစမ်းမှုမရှိဘူးလို့နီးပြတဲ့ဦးမျိုးမင်းထွန်းကဝေဖန်ခဲ့ပါတယ်။အသင်းကလူငယ်ကစားသမားတွေအနေနဲ့အသင်းမှာနေရာတစ်ခုရအောင်စီနီယာကစားသမားတွေထက်ပိုကျိုးစားသင့်တယ်လို့လည်းဆိုခဲ့ပါတယ်။လူငယ်ကစားသမားတွေနေရာရတာ။ဒါပေမဲ့အမခံဆန်တော့ပါဆရာအမခံတော့မခံပါဘူး။ဘာကြောင့်လဲဆိုလူငယ်သမားတွေနေရာပို့ဖို့အတွက်သူတို့ကြိုးစားမှကျွန်တော်နေရာပေးနိုင်တယ်။သူတို့တွေမကြိုးစားဘူးသူတို့ဒီလိုင်းပဲစီနီယာပလေးယာတွေနောက်ကိုရောရောပြောလိုက်နေမှာဆိုတော့ကျွန်တော်နေရာပို့ဖို့အဆင်မပြေရှိပါဘူး။ကျွန်တော်ရဲ့ရည်ရွယ်ချက်ကတော့ပလေးယာတွေလူငယ်တွေနေရာပေးဖို့ရန်ကုန်အသင်းဟာပြီးခဲ့တဲ့ AR အသင်းနဲ့ကစားခဲ့တဲ့ဒီပွဲစဉ်15မှာတော့နိုင်ငံသားနောက်ခံလူယာမာရှိတာစာတိန်းတော်ကိုပွဲထွက်ကစားခဲ့ပါတယ်။ဒီပွဲမှာတော့တိန်းတော်ကအသင်းနဲ့အတူခြေစမ်းပြပြီးဂိုးတကိုယ်နဲ့သွင်းယူပေးထားနိုင်ခဲ့ပါတယ်။ကျွန်တော်ကတော့အကောင်းဆုံးဒီဆောင်ပေါ့ကျွန်တော်ပြရအောင်ကျွန်တော်ပြီးအောင်မယ်ကျွန်တော်ရဲ့လိုအပ်တဲ့ကစားပွဲတွေကိုပြန်လုပ်မယ်ကျွန်တော်ရဲ့လိုအပ်တဲ့ချက်ခံမှုကိုကျွန်တော်ပြန်ပြီးတော့ဒီဆောင်ပေးမယ်။ဒီလိုရှိရင်ကျွန်တော်ပလေးယာတွေနဲ့ကျွန်တော်အကောင်းဆုံးနားလည်မှုရအောင်ကျွန်တော်ကြိုးစားပါမယ်။ရန်ကုန် United အသင်းဟာလက်ရှိအသင်းမှာတန်းပိုင်ဇာနီထက်တရားတော်ဇုံမိုးအောင်စွန့်ထအောင်တိန်းစောအစရှိတဲ့လူငယ်ကစားသမားတွေရှိနေပေမဲ့ပုံမှန်ပွဲထွက်ခွင့်ရရှိခြင်းတော့မရှိသေးပါဘူး